အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကန်း channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကန်း channel ကနေဒီနေ့တင်ဆက်ပေးမယ့်ကြောင်းအားလေးကတော့ဆရာကြီးရန်နိုင်ထွန်းရဲ့ခုနှစ်သားသမီးများအတွက်ဂျပန်စာပေါ်တော်ပေရင်ဟောဆင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာ16ရက်3လမှ31ရက်3လအထိဂျပန်စာနှစ်ပတ်စာတဲတော်ပေရင်ဟောဆင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆင်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသင်္ကန်း channel ကို subscribe နဲ့ပြီးအားပေးသွားကြပါခင်ဗျာအလိုက်ရန်ရှယ်ယာလေးလည်းလုပ်ပေးသွားဖို့မမေ့ပါနဲ့နော်ကဲကူဆက်လက်ပြီးတော့ဆရာကြီးရန်နိုင်ထွန်းရဲ့နှစ်ပတ်တာတဲတော်ပေရင်ဟောဆင်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်တောက်ကြသားသမီးများအတွက်ဆရာကြီးရန်နိုင်ထွန်းရဲ့ဟောဆင်းကြီးကိုဆက်လက်နားဆင်အားပေးသွားကြပါဆရာအနေနဲ့ဆက်လက်ပြီးတော့ဆွေးနွေးဟောပြောပေးမယ့်နေ့နဲ့လေးတစ်ခုကတော့တောက်ကြသားသမီးများပဲဖြစ်ပါတယ်မင်္ဂလာပါတောက်ကြသားသမီးများခင်ဗျာမတ်လ16ရက်မှမတ်လ31လာကုန်နှစ်ပတ်တာကာလမှာမမျောလည်းပတ်မထင်မှာဖက်နဲ့ရုတ်တရက်ခရီးထွက်ရတဲ့ကိစ္စတွေပေါက်ပေါက်တက်တယ်။ตาကြီးနာကြီးလူမကြီးကိစ္စတွေမှာဥစုဥဆောင်စင်မခံဖက်ပြီးဆောင်ရွက်ရတတ်တယ်။အိမ်မှာလဲဆစ်ဝိုင်ယာရှော့ဖြစ်တာတွေမွေးပုံကြိတ်ကြကုန်ကြခံရတာပျက်စီးမှုတွေဖြစ်တတ်တယ်။တခုခုခံရတာဖောက်သွင်းမှုတွေနဲ့ပတ်သက်ပြီးကြုံတာဇိုင်းနဲ့လူနဲ့ခံရတာကြုံတွေ့ရပါစေဆိုပြီးတော့ကျိုးစိတ်ကျုံနဲ့ကျိုးအပူပြောင်းပါဇာတာရတိကျိုးနက်ခတ်တယ်မှာပေါ်ပြနေတယ်အထုကယူဆိုင်ပေးပါတရေပြုတ်ပေးပါလို့စနေတယ်မြတ်တာရက်ခံပါရစေနောက်တစ်ခုကဇာအနေနဲ့ချောင်းကြီးဝယ်ကိစ္စရက်တွေကြီးလာမှာဆိုလို့ရှိရင်လက်ဖေးဆိုင်လုပ်ငန်းတွေအကြောင်းအဝယ်လုပ်ငန်းပုံစုံဆိုင်ပေပြောင်းနန်းစံစီစည်းဝါရောင်းကုန်ပစ္စည်းတွေအကြောင်းတွင်ချက်မယ်တောက်ကြသားသမီးအကံအချိုးထုမယ်ရောင်းလို့အဝဲလို့အတိတိတတာအချိုးထုမယ်အချိုးအမျက်စူပါအချိုးဖြစ်ထွန်းမယ်ဥဒုကံတို့တတ်မှုထူလာမယ်အဓိကမိသားဆွေအပြက်စိတ်တည်ထားရမယ်နည်းနည်းလေးထိခိုက်နာကျင်စရာလူရဲ့အတာနည်းနည်းလေးအန်ရဲ့ပြဿနာလေးတွေခရူးဆိုင်ပေးပါအရေးကြီးတဲ့စာရွက်စာတမ်းငွေကြေးပစ္စည်းပစ္စည်းရောတတိထားပေးဖို့စာတင်ရကနေမြတ်တာရက်ခပြစေနော်ကံကြမှာကံစာတာ၌မကောင်းတော့ဘေးဆိုရန်ဆိုအန်တယ်ဆိုကင်းအောင်ကိုဝင်စေဟလာနော်မိခင်လောင်းနေအဝေအစာပေးလူပေးပေးပါကလေးအဝေစားတော့၎င်းအတုံးအဆောင်ပစ္စည်းတော့၎င်းကိုဝင်ဆောင်မိခင်လောင်း냐ဒါနာပြုပေးပါအတိမိတ်ဆွေထဲရဖြစ်စေပါဝင်ခြင်းမှာဖြစ်စေယနေ့ရဝေးတဆုံတဦးတယောက်တို့ဓာတ်လက်ဆင့်ကပေးလူပေးပေးပါလို့ဆက်တင်နေကနေမေတ္တာရက်ခံပါစေ။ဤကဲ့သို့ပေးလူခြင်းအဖြစ်ဂျိုစီဂျွန်နဲ့မကောင်းတော့အမောင်ပယောကဘေးဆုရဆွာအတဲဆုမြကင်းဝေးမယ်လုပ်ငန်းကိုင်ကစီးပွားရေးတွေတိုးတက်အောင်မြင်နိုင်မယ်။ကောင်းတော်ကျေးဇူးတွေဖြစ်ထွန်းလာပါလိမ့်မယ်။ဒါရေးသမီးရေးအိမ်အောင်ရေးမိသားစုရေးတွေအစဉ်တရင်ပြည့်မယ်။ဥဒုကံတို့ထူခြားလာလိမ့်မယ်။ကောင်းတော်ကျေးဇူးတွေဖြစ်ထွန်းမှာနော်။တောက်ကြသားသမီးများအားလုံးကိုစိတ်နှပြချမ်းသာချမ်းသာပါစေလို့ကျွန်တော်များပုံနဲ့တော်ပြီးတဲ့ဆရာနိုင်ထောင်းဆုံးမကောက်ဆူတောင်းမြတ်တာပို့တာအပ်ပါတယ်နော်။